တန်လိုင်းကိုဆက်မွယ်ကြည့်ရှုအားပေးနေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ကျမတို့ရဲ့ channel ကရုပ်တန်လိုင်းကနေပြီးတော့အပတ်စဉ်စနေတနင်္ဂနွေနေ့ည9နာရီဆိုလို့ရှိရင်ပရိသတ်များကဒီပြသတဲ့မြန်မာရုပ်တန်ဇလန်းတွေကိုတခဲနဲ့အားပေးကြရဲဆိုတာသိပြီးသားဖြစ်ပါလိမ့်မယ်။အဲ့တော့ဒီတစ်ခါမှဆိုလို့ရှိရင်တော့မကြခင်ကမှပြသပြီးစီးခဲ့တဲ့ဒုက္ခမြိုင်မြန်မာရုပ်တန်ဇလန်းတွေနဲ့ပတ်သက်တဲ့ဒီဇာတ်ကားထဲမှာမပါတဲ့ဒီဇာတ်ကားရဲ့အမှတ်တရတွေရေပြီးတော့ရိုက်ကွင်းနောက်ွယ်ရအမှတ်တရတွေကိုပရိသတ်တွေမေးမြန်းပေးသွားမှာဖြစ်ပါတယ်။ဟုတ်ကဲ့မင်္ဂလာပါရှင်အကိုတို့မှာတော့မင်္ဂလာဟုတ်ကဲ့ပါဒီနေ့မှာဒါဒုက္ခမြန်ရုပ်ရှင်ဇာတ်ကရုပ်တန်ဇလန်းတွေကပြပြီးသွားပြီဆိုတော့အခုပြပြီးသွားတဲ့လက်တလောခန်းစားချက်လေးတွေကိုဝေမျှပေးပါဘယ်ခေါမလဲဟိုကိုဝန်ဆောင်မိခင်တယောက်ကကလေးလေးတယောက်ကိုမွေးထုတ်လိုက်ရတယ်လို့ပဲပေါ့နော်ဒီကစားရိုက်တဲ့ကမွေးထားခဲ့ရတဲ့ခန်းစားချက်တွေအာစိတ်ရဲ့ဘယ်လိုခေါ်မလဲစိတ်ကိုအလုပ်ပေးထားတာပေါ့နော်ရိုက်တယ်ရိုက်တဲ့ချိန်မှာလည်းရိုက်တယ်လို့ကားဆက်တဲ့ချိန်မှာလည်းကားဆက်တယ်လို့ပြနေချိန်မှာလည်းပြတယ်လို့ပေါ့နော်အဲ့စိတ်ထဲမှာတင်းထားရတဲ့ခံစားချက်တွေအကုန်လုံးကပေါ်သွားတာပေါ့နော်စိတ်လက်ပေါ်သွားပြီးတော့အလုပ်တစ်ခုအောင်မြင်မြင်ပြီးပြီးမြောက်မြောက်ဖြစ်သွားတယ်လို့ခံစားရပါတယ်ဟုတ်အတူတူပဲအကိုပြောသလိုပဲပေါ့နော်ဘာလို့ကြတော့ကိုယ်မဆောင်နဲ့နှိုင်းလို့မရဘူးလေဘာလို့ကြတော့စိတ်ပေါ်သွားတယ်စိတ်ပေါ်သွားတယ်ပေါ့ဗျာဟုတ်စိတ်ပေါ်ရပါတော့။ဇာဒီ character လေးဘူကပထမအုံဆုံးဖြစ်တဲ့ character လေးဖြစ်တော့လေ။နည်းနည်းလေးဒါကားပြီးွားရင်တော့စိတ်ပေါ်ရတဲ့ခံစားချက်ပဲပေါ့နော်။ဆက်သချင်းဒီဇာကားနဲ့ပတ်သက်ပြီးတော့ကျွန်တော်လာပြီးကန့်လန့်နဲ့ယုံကြည်စိတ်ချတဲ့ director နဲ့ကျွန်တော်ပို့ပြီးနီးစပ်လာတယ်။ကိုသေးရဲ့လုံဆောင်ချက်ကိုမူတည်ပြီးတော့ကိုသေးရဲ့ challenge ကိုကျွန်တော်အရင်လက်ခံတယ်။ပြီးတော့ဒါကိုသေးခိုင်းတယ်လို့ကျွန်တော်အကုန်လိုက်လုပ်ခဲ့တဲ့ခါမှာဇလန်းလေးရဲ့ကိုသက်စိတ်ပေါ်တယ်လို့ပဲကျွန်တော်လည်းပို့ပြီးအထက်တူထက်မြက်ကြပါတယ်ခင်ဗျာကိုသက်ခိုင်းတယ်လို့မဟုတ်ပါဘူးကိုရိုင်းကလည်းမဟုတ်ပါဘူးဟုတ်ပါတယ်ဒါမှမှဟုတ်တယ်လို့ပြောပြပါโอเคမစားလေးလည်းအဲ့လိုပဲပထမဦးဆုံးအနေနဲ့ပေါ့နော် van ပေါ့နော်အဲ့လိုမျိုးခတ်တန်တန်ပေါ့နော်အဲ့လိုမျိုးဆက်ရုပ်ကနေပြီးတော့ဒါကိုသက်ကပထမဦးဆုံးမစားလေးအဲ့လိုမစားလေးကိုပုံစံပြောင်းလိုက်ခြင်းနဲ့ပေါ့အဲပုံစံပြောင်းလိုက်ခြင်းပြီးဆိုအအောင်ဆုံးဒါရိုက်တာပေါ့အဲ့လိုမျိုး van နေရာကနေပြီးတော့အဲ့လိုမျိုးမဆာလေးရဲ့ဒါပထမအောင်ဆုံးကားလေးဖြစ်ပါတယ်ဟုတ်ကဲ့ဟုတ်အဲ့တော့ပေါ့နော်ဒါဒီဇက်ကဒီဒုက္ခမြိုင်ပေါ့နာမည်ကဒုက္ခမြိုင်ဆိုတော့အစားတုန်းကပရိသတ်တွေအထင်ကြီးမှာပေါ့တကယ်ကိုအေဂျင့်တာယာလာတဲ့မိသားစုလေးကိုပုံဖော်ထားတယ်လို့ပရိသတ်တွေအထင်ကြီးပါမယ်တကယ်တကယ်တမ်းမှာတကယ်ပဲအပြင်လက်တွေ့ဘဝမှာဖြစ်လေဖြစ်တာရှိတဲ့အိမ်အောင်ကြီးပုံစံမျိုးလေးပေါ့နော်ပုံစံအများကြီးတွေကတခုပုံဖော်ထားတာဆိုတော့တကယ်ကြီးလိုက်တဲ့အခါမှာလေတကယ်ဟိုအရန်စိတ်နစ်ပြီးတော့အားထုတ်ရတယောက်ချင်းစီတိုင်းကလုံးဝရော့မနေဘူးဆိုတာကိုသိတာပါအဲ့တော့ဒီရော့မနေတဲ့ကိုယ့်ရဲ့တယောက်ချင်းစီရဲ့အားထုတ်မှုလေးတွေကိုလည်းဝင်မြပေးပါအောင်ရှင်အတန်းနိုင်ဆုံးတော့ဒါမဆာလေးပြောလိုက်မယ်နော်အတန်းနိုင်ဆုံးတော့ကိုယ်ချတဲ့ဇာတ်ရုပ်ပေါ်မှာကိုယ်တာဝန်ချီဖို့ပဲရည်ချီတာပါနော်အဲ့တော့မဆာလေးကတော့မဆာလေးတာဝန်ယူထားတဲ့ဇာတ်ရုပ်ပေါ်မှာမဆာလေးအတန်းနိုင်ဆုံးပေါ့နော်တာဝန်ချီအောင်လှုပ်ဆောင်ခဲ့ပါတယ်ရှင်ဟုတ်ဟာအဓိကတော့ကျွန်တော်ညမှချိုးမယ်နော်ကျွန်တော်စသချင်းကျွန်တော်ဒီကားဆိုင်တုန်းကကိုသေးလာပြောတဲ့အချိန်မှာဒီထဲမှာရှိတဲ့ van ဆိုတဲ့အရာကိုကျွန်တော်တော်တော်အံ့ဩမိတယ်။ဟိုကျွန်တော်အပြစ်မှာလှုပ်ရှားမှုကဇမင်းသားတယောက်လေမိကကြီးနဲ့မိသားတယောက်ကဒီဘက် character ကြီးကိုသွားရမယ့်အနေထားကိုကျွန်တော်ဟိုကိုသေးရဲ့ challenge ကိုကျွန်တော်လက်ခံတာကိုပြောတာ။အဲဥစားကိုကိုယ်တည်းမြင်လာတဲ့ခါမှာကျွန်တော်လည်းဖြစ်အောင်လုပ်မယ်ပြီးတော့လည်းဒီ area အိမ်နောင်ရေးတစ်ခုရဲ့ error လေးတွေပေါ့နော်ပြင်မှာလည်းဂျုံတွေ့နေကြပါအားလုံးပါဒါလေးရောအဲ့ဒါလေးကိုမြင်တွေ့ရတော့သင်ကန်းစားလည်းရတယ်ကိုကိုယ်တိုင်မှာအပြင်မှာလည်းမျှဝေလို့ရတယ်ပေါ့နော်အဲ့လိုအနေထားလေးနဲ့ဒါကိုရိုက်မယ်ဆိုပြီးစူးစမ်းတဲ့ခါမှာစကားကောင်းလေးတစ်ခုဖြစ်သွားခဲ့တာပေါ့နော်အများကြီးအတွေ့အကြုံလည်းရသလိုစူးစမ်းမှုအတွက်လည်းရထင်အောင်မြင်ခဲ့ရပေါ့နော်ဟုတ်ကဲ့ပါခင်ဗျဒီအကိုရေအမရေအကုန်လုံးဒီကိုတန်းကြီးရောအကုန်လုံးပို့တင်ပေးကြရဲနည်းနည်းလေးပြောရဆိုလို့ရှိရင်ဟိုညိန်လဲညိန်ပထမဦးဆုံးညိန်နာနေပြီးတော့ပြီးွားတော့မှမထင်မှတ်ထားတဲ့ဒီဟို character changes လေးလုပ်ရတော့လေဟုတ်အဲ့နေရာလေးတွေမှာလဲဒါဟိုခက်ခဲတာပေါ့နော်ပထမဦးဆုံးခက်ခဲတော့အကိုရေလဲတင်ပြရဲဟုတ်ပြီးတော့ဒီကာလမှာလဲဒါပထမဦးဆုံးဒီဟိုအတွေ့အကြုံကကြတော့လေအတွေ့အကြုံဆိုတာတက်လေဟိုရည်စရာလေးပေါ့နော်
ဒီစားဖင်ကိုခဏခဏပြန်စိုးရရလေးရှိတယ်။ဟုတ်ဒါပေမဲ့အဲ့ဟာလေးကတော့ခက်ခဲလို့တော့ပြောလို့မရဘူးပေါ့အမှတ်တရလေးပေါ့နော်ဟုတ်ဒါပေမဲ့ဇက်ကတစ်ခုလုံးမှဟုတ်တေချာလေးလဲလုတ်ထားပါရဲ့ဟုတ်ဟုတ်ပါဘူးပြောရမလဲအမားပါရှင်လဲကိုရေကကြိုပြီးရောဒါတောင်းမှန်ချင်တယ်ပေါ့နော်ဟုတ်ကျွန်တော်အနေနဲ့ပြောရမယ်ဆိုရင်တော့ဒီဇက်ကားပေါ့အော်တိုစင်းတွေကိုနည်းနိုင်သမျှနည်းအောင်အင်ဒိုမြန်မြန်နဲ့ဇက်တွေတဖို့ရိုက်ကြမယ်ဆိုပြီးကျွန်တော်စဉ်းစားကြတယ်အမှန်ကျွန်တော်နဲ့ဇန်ညွန့်စရာကို MSY ပေါ့နော်ကိုမိုးဇက် Y ပေါ့ကိုအွန်လိုင်းနဲ့ကျွန်တော်တို့တိုင်ပင်ကြရတယ်ဆိုတော့သူရှိမှဒီဇက်လေးတဖို့ရှိတယ်ဒီအင်ဖို့ကောင်မလေးတယောက်အကြောင်းပေါ့ဆိုပြီးတော့ဒါကျွန်တော်ရှိကိုအဲဇန်တို့စင်းလေးပို့လိုက်တယ်ဒီကားရဲ့ပထမမူလနာမည်က housemate ပေါ့အိမ်ဖော်ဆိုပြီးတော့ကျွန်တော်တို့ပေးထားဒါပေမဲ့ဒီအိမ်ဖော်ဆိုတဲ့အသုံးအနှုန်းကြီးကတမျိုးကြီးပဲဖြစ်နေတယ်ပေါ့နော်အိမ်အကူလုံးသမားပြောင်းပြောကြည့်ပြောင်းပြီးတော့ပြောကြည့်တယ်ဘလို့မှအဆင်မပြေဘူးပေါ့နောက်ဆုံးကျွန်တော်ပြန်စဉ်းစားကြည့်တော့ဒီဇက်လန်းရဲ့သဘောအရာကဒီအိမ်တစ်လုံးရှိတယ်အိမ်တစ်လုံးထဲမှာဖြစ်ပျက်တဲ့ကိစ္စတွေဆိုတော့ခုနပြောသလိုပဲဟိုနာမည်ကသာဒုက္ခမြဲပေါ့နော်အိမ်တစ်ခုလုံးကပူလောင်နေဆိုတော့အဲ့ဒီစမ်းကြံပေးအရာသာလေးလေပေါ်အောင်ဆိုပြီးတော့ကျွန်တော်ဒုက္ခမြိုင်ဆိုပြီးတော့ပေးလိုက်တယ်ပေးလိုက်ပြီးတော့မှတေးဥဆောင်နေရွေးဖို့ကျွန်တော်တို့တိုင်မယ်အဲ့မှာကျွန်တော်မျက်လုံးထဲကိုပထမဆုံးမြင်တာဆမ်းမင်းပဲသူကဟိုမိမကြောက်ရတယ်ပြင်မတော့ကြောက်လားမကြောက်လားမသိဘူးနော်မိမကြောက်ရတယ်မိမဖိနေတာကိုခံရတယ်ဒါပေမဲ့နောက်ဆုံးမှ तू ပောက်ကွဲပြီးတော့ဒါဖြစ်လေဖြစ်တာရှိတယ်ယောက်ျားတွေဖြစ်လေဖြစ်တာရှိတယ်ပုံစံမျိုးပဲလေနော်အရန်ဖိနေခံထားရတယ်ယောက်ျားတယောက်ကတစ်ချိန်ချိန်မှာပောက်ကွဲတယ်ပေါ့နော်ဆိုတော့အဲ့တော့ဇက်ကို villain သဘောမျိုးလဲလောက်ရမှာဆိုကျွန်တော်လိုက်စဉ်းစားတော့ဆမ်းမင်းနဲ့အကြိုက်ဆုံးပဲဆမ်းမင်းကကျွန်တော်နဲ့အပြင်မှာလဲညီကိုလိုနေတာဆိုတော့ပျော်တတ်တယ်အီးရနေတယ်သဘောကောင်းတယ်သူ့ကြည့်လိုက်အများအားပြုံးရွှင်ပြီးတော့ပျော်အောင်တော့သူ့ကြည့်ရင်ပျော်နေရတော့အဲ့လိုလူတယောက်ကဒီလို character changes မျိုးကိုလုပ်တယ်ဆိုလို့ရှိရင်ပရိသတ်တော့လဲအမြင်ဆမ်းမယ်ပေါ့ဆိုတော့အဲ့မှာကျွန်တော်ဆမ်းမင်းကိုရည်ရွယ်ပြီးတော့ကဲဟုတ်ပြီဥနည်းနိုင်နေရတော့ဆမ်းမင်းပေါ့နော်အဲ့ပြီးတော့တခါနောက်သူ့မိမနေရအဲ့လိုဆမ်းမင်းနဲ့လဲအဲ့လိုအရင်လဲမကွာရအောင်ဆိုကျွန်တော်မဆာလေးကိုမြင်တယ်မန္တလေးကြာကျွန်တော်နဲ့တိတ်မဆုံးဘူးเนาะတိုးဆောင်နေနဲ့လည်းမဆုံးဘူးအဲ့လိုဒရိုက်တာဖြစ်မှလည်းအဲ့လိုမဆုံးဘူးအဲ့ဒါမှစဉ်းစားတာမန္တလေးဆိုတော့အရန်မိုက်မှာပဲဆိုတော့ကျွန်တော်မန်နေဂျာနဲ့တစ်ဆင့်လှမ်းပြီးတော့မန္တလေးရှိလို့လှမ်းပြောကြည့်တယ် OK လားပေါ့ဆိုတော့ကျွန်တော်အချိန်ချင်းစကားပြောပြချင်းမန္တလေးကလည်း OK ပေါ့အဓိကဇယုတ်ကအဓိကပဲပေါ့เนาะဇယုတ်ပြီးပြန်အောင်တိုးဆောင်နိုင်မယ်အဲ့မှာမန္တလေးဖြစ်သွားတယ်နောက်မှဘိုးပေါ့မဘိုးရွေးတဲ့အချိန်မှာလည်းအဲ့လိုပဲသူ့ပုံစံခုနပြောသလိုဇပင်ကလိမ်မော်ရအောင်နဲ့ဒီကောင်မလေးပုံဘလို့မှမပေါ့ဘောနော်အဲ့တော့သူ့ကိုကျွန်တော်ဘယ်လောက်ထိပြောင်းပေးနိုင်မလဲသူ့ကိုမေးကြည့်တယ်တွေ့တယ်သမီးစပင်နေပြောင်းပေးနိုင်မလားရလားသူကလည်း okay တယ်ဇက်ကောင်ကြိုက်ပြီးမို့ဆိုသူ့စပင်အဲ့တော့အနီအောင်လားလိမ်မော်ရအောင်လိမ်မော်ရအောင်ပဲအဲ့ဒါသူစိုးပေးမယ်ဆိုသူ့ခင်ဗျာလည်းနှစ်ခါလားသုံးခါလားမသိဘူးစပင်ကြီးကိုစိုးလိုက်ရချင်ရရကရွှေ့ရွှေ့သွားတာလေအဲ့ဒီကောင်ဆိုလို့ရှင်လည်းအဲ့လိုပဲအဲ့ဒီကောင်ကအရင်သဘောကောင်းသော AC သော main my character နဲ့ရိုက်တာများတာလေဆိုတော့အဲ့ဒီကောင်ကိုလည်းပြောအဲ့ဒီကောင်အဲ့လိုခလေးနဲ့တောင်ဖက်ပြီးတော့ဖြစ်တဲ့ခတ်ဆိုးဆိုးအိမ်ရ main my ကြီးကျွန်တော်လုတ်ပေးနိုင်မလားဆိုသူကလည်းကျွန်တော်ယုံတယ်လုတ်ပေးပါမယ်ပေါ့အဲ့လိုနဲ့အဲ့ဒီ character တွေကိုချပြစ်ပြီးတော့ဒီဇက်လန်းကိုရိုက်ဖြစ်သွားတာပေါ့ကျိုးသားအထုတ်ခဲ့ရတယ်ပြောရမယ်ဆိုတော့အများကြီးပဲအဲ့ဇက်ကောင်ကြီးကရွေးတာရောအိမ်ရှာတာရောအများကြီးပဲပေါ့နော်ဟုတ်အဲ့တော့အကိုဟိုအကိုစီကနေပဲပြန်မေးလိုက်တော့မယ်ဇက်ကားတကားလုံးမှာအားရဆုံးဇဝင်ကန်းဆိုအကိုဘယ်အခန်းအောင်ထင်လဲဇဝင်ကန်းနေရာတော့အများကြီးပဲကျွန်တော်ဇဝင်ကန်းဘာလို့အကောင်လုံးအားရလို့လေဒီစကားကိုကျွန်တော်လွှတ်လိုက်တာဗောနော်ကျွန်တော်အားရတဲ့ဆံပိုင်းအများကြီးပဲဟိုတချို့ဟိုစုညံအဟေးပောက်ကွဲမှအဲ့လိုမျိုးဘယ်လိုခေါ်မလဲအားရတဲ့ဆံဝင်ကမဟုတ်ဗောနော်တချို့ဟာလေးဆိုလို့ရှင်လဲမက်သာလေးနဲ့စမ်းမင်းနဲ့ဆိုလို့ရှင်လဲအဲ့လိုပပလေးဒီယောက်ျားသူ့ကိုလိန်နေတာကိုဆက်ပြီးတော့ရိမ့်မိသွားတာလေးကိုတစ်ချက်လေးပြုံးလိုက်တာမျိုးအဲ့လိုဟာမျိုးလေးဆိုလို့ရှင်လဲကျွန်တော်အားရကိုစမ်းမင်းနဲ့အဲ့လိုမက်ဖို့နဲ့အဲ့လိုအခန်းဝလေးမှာတယောက်နဲ့တယောက်နဲ့စကားလာပြောတဲ့ဟာလေးဆမ်းမင်းလာကြည့်ပြန်ထွက်သွားချိန်မှာမတ်ဖို့အဲ့လိုဟာလေးဆိုလို့ရှင်လဲဟိုတယောက်ကလည်းဟိုဖိတ်ခေါ်တယ်တယောက်ကလည်းအဲ့လိုမျိုးချိတ်တိတ်လေးပေါ့နော်အဲ့လိုဟာလေးဆိုလို့ရှင်လဲအားရအဲ့လိုသူညာအော်ဟစ်ပေါက်ကွဲနေတဲ့ဇန်းဝင်ငန်းမျိုးတွေထဲစာရင်အဲ့လိုမျိုးအမူအရာအဲ့လိုသေးသေးလေးတွေအစ်စ်အပိုင်းလေးချိုးပြီးလောက်ရတဲ့ဟာလေးကိုကျွန်တော်ကပူအားရအဲ့တော့မဆာလေးရောဘယ်ဘယ်ခန်းကိုအားရဆုံးဖြစ်မလဲအမှန်ရဆုံးနဲ့အားရဆုံးပေါ့မရဆုံးနဲ့အားရဆုံးအဲ့အဲ့ဒီမှာကိုတဲပြောသလိုပဲပါဝင်တဲ့အခန်းနေရာသိရမလားအအများကြီးပေါ့နော်ဒါပေမဲ့ဟိုကိုပါဝင်တဲ့အခန်းတိုင်းရောအဲ့လိုမျိုးပေါ့ကိုက item က over ဖြစ်သွားမှာလားမဖြစ်ဘူးလားဆိုတော့ကိုတဲနဲ့အမြင်နဲ့တိုင်ပင်ရတာပေါ့နော် over ဖြစ်သွားမှာလဲကြောက်တယ်လေအဲ့ဒါဆိုတော့အဲ့တော့ကိုက item ကိုထိန်းတဲ့နေရာမှာထိန်းပပလေးလုတ်တဲ့နေရာမှာလုတ်ပေါ့နော်ဆိုတော့အဲ့ဒီအတွက်အခန်းတိုင်းလိုလိုပါပဲဟုတ်ကဲ့အစားလေးကတော့အကုန်လုံးအားရပါတယ်ဟုတ်
စုထက်ဘယ်တော့နေရလဲကလေးထမင်းချွေးရမယ့်အလုပ်ကနင့်လို့မလားအခုချိန်ထိကလေးကထမင်းမစားရသေးဘူးအကိုလေးနဲ့အပြင်သွားနေရဒေါ်ရမကြွေးဘူးလားဟဲ့နေသူမြောက်မပြောနဲ့လေကလေးရဲ့တာဝန်ကနင့်တာဝန်မဟုတ်ဘူးလားဟမ်တော့ဟုတ်တာပေါ့သမီးအပြင်သွားရင်မယ်မေစစ်လေးကသမီးငတ်တော့မယ်တိုင်ပြောနေလို့နင်ပါစကားပြောရတယ်နင်ကိုနင်ပါထင်တယ်ပြောစမ်းသဘောတရားပြောပြရလေးမမလေးဒေါ်ကြီးလက်တည်ရင်အိမ်ပေါ်ပဲသူလည်းချွေးထားလို့ရတယ်ဆိုတော့ပြောပြတာငါဒီလိုပြောနေတော့နင်ငါ့ကိုခံပြောရတာလာမရိုက်နဲ့တော့မမလေးတမိဒီတစ်ခါငင်းခန့်နေမှာမဟုတ်ဘူးမင်းသားဦးမင်းသားဦးမရအားချတာမင်းသားဦးမရကျွန်တော်အားဖြစ်တာကျွန်တော်အားမရတဲ့ဇာတ်ဝင်ကသူအားရတဲ့ဇာတ်ဝင်ကမဟုတ်သူအားမရတဲ့ဇာတ်ဝင်ကအားမရဇာတ်ဝင်ကနေများွားကျွန်တော်နဲ့ရှိသမျှတဲ့အိမ်ထဲမှာရှိဒုက္ခမြတ်အိမ်ထဲမှာရှိတယ်အမျိုးသမီးအားလုံးနဲ့အားမရခဲ့တာ။ဆရာအနီကုန်းတယောက်ပဲကျန်တယ်။အမတ်ရလေးအများကြီးပါပဲ။ပြီးတော့နောက်ပြီးတော့ချင်းခုနပြောသလိုကိုသေးပြောတဲ့အတိုင်းကျွန်တော်ဘာလေးလာတာတခုကကျွန်တော်တို့ဆိုရင်ကျွန်တော်ဟိုပေါ့ဇက်မှာလည်းကတယ်ဘီဒီဘက်ကာရက်တာနှစ်ခု changes လုပ်ရတယ်။အဲ့ changes လို့မှဘောင်းဝင်အောင်လုပ်ရတဲ့အခါမှာဒီတော့ပပလေးနဲ့ပုတ်လို့ရတဲ့အရာမျိုးတွေအများကြီးရှိတယ်။မျိုးလုံးတစ်ချက်ကြောင့်ဘယ်လိုတိသွားအောင်လုပ်ရတဲ့ဟာမျိုးတွေအများကြီးရှိတဲ့အတွက်အဲ့ဒါလေးကိုပိုဦးစားပေးပြတယ်ကျွန်တော်။ဟောဘာလို့ဒီကမပြောဘဲနဲ့သွားရမယ့်လူဟာမျိုးလေးဟိုမိန်းမတရားရဲ့ချုပ်ကင်မှုခံထားယောက်ျားတယောက်ရဲ့မျိုးလုံးမှာရှိနေတဲ့အရာတွေအကုန်လုံးကတန်တရားစိတ်တွေကြီးပဲဖြစ်ရမယ်။အဲ့လိုဘယ်သူကကိုယ်စီရောင်းနေပြီဘယ်သူကလွတ်လိုက်ရမယ်ဆိုတော့အဲ့လိုစိတ်လေးကျွန်တော်အကွက်ဟောအဲ့ဒါလေးကိုပေါ်လွင်အောင်ကျွန်တော်ဒါကြိုးစားတာ final လက်ခဏခဏကြံ final လက်ခဏခဏကြံ final ကြံခဲ့လို့တက်တက်ယူအဲ့လိုကြံခဲ့လို့လဲကျွန်တော်ပေါ့ဟိုဒီအတူဘူနဲ့ဆိုလို့ရှိရင်ဒါဆိုရင်သူနဲ့လည်းရင်းနှီးမှုယူရသေးတယ်ကိုယ်လည်းအဲ့လိုတကယ်မြင်သွားမှာကျွန်တော်မြင်ပြဿနာမရှိပါဘူးตุนะหญิไล่ได้คาจ้ะอศีปีเลยแล้วพี่ว่าโหนอกเดียวสิได้นะญาติมาเล็กจองเนี่ยชุเซฮะไอ้ชุเซฮะเนี่ยเพิ่มแต่คันเนี่ยไม่ผิดอ่ะไดรเตอร์กาวลงมาสิลูกไอ้กาวผุบไล่เลยตัวเราอ่ะตะกังไงเอ้าอมัติยาเลีริบ่เนาะนอกๆอมัติยาก็တော့โหอุบัจังอีเอ้ออมัติยาอุบัจังอีนอกซุ้มเมฆคันมาตัวเราย้ายแต่คันอุบัจังตัวยังอ้านาเนี่ยโหอะคูมาแล้วညာကျွန်တော်ရတယ်နော်ဦးကတော့ကတော့တပန်းပြုတ်ရိုက်တယ်ဆိုတော့ဟာတာလေးအကနာတို့တကယ်ကြိုင်ကိုင်းလဲလဲကွာတို့အာနာအာနာဆိုတော့အဲဟိုတကယ်တိသွားတာပေါ့နော်အဲ့ဒါလေးကအမှတ်တရပါခင်ဗျဟုတ်ဘူးမလူရောမမျိုးတခါနဲ့တင်သွားရတယ်မတန်ဘူးသူ့အပြစ်ကိုသူထောင်ထဲမှာတသက်လုံးခံမစေဟုတ်တယ်မသမီးပြောတာမှန်နေသမီးရေစကောင်ဖုံးဆက်လိုက်ဟောဘောကတော့ဒီပထမဦးဆုံးကြောက်တာပေါ့နော်ပထမဦးဆုံးဒါထိတ်တိုက်တွေ့တဲ့စင်းပေါ့နော်အဲ့တော့ဘူလို့ရမလားအကိုကအကုန်လုံးဘို့ကိုတေချာပြောပေးရဲ့ဟုတ်ဘာမှမဖြစ်ဘူးမက်စာလေးကလည်းဒါသမီးလှုပ်တာလှုပ်ပေါ့နော်အဲ့တော့တကယ်တရုပ်ဆောင်တဲ့အခါမှာကျတော့ကိုကဟိုကြောက်နေလို့မရဘူးလေနော်ဟုတ်အကောင်းဆုံးတော့တနိုင်ဆုံးတော့တေချာလှုပ်ထားရဲ့ပေါ့နော်ဟုတ်လိုအပ်ချက်တွေလည်းရှိမှာပါဟုတ်ပြီးတော့ဒီအမှတ်တရကျတော့ဒီတပတ်သမိန်ရေရှားနဲ့အခန်းနေပေါ့နော်ပြီးတော့ဒီဟိုသမိန်ရေရှားနဲ့ကိုကမဖွင့်မရအဲ့လိုမျိုးလှုပ်ရတဲ့အခန်းမျိုးတွေကျတော့တကယ်ဟိုအဲ့ဒါကြောက်တယ်ကြောက်တယ်ဟုတ်မကြောက်အော်နေတယ်ရောလေကြောက်တယ်ပေါ့နော်လူတွေကြည့်တာဖြစ်ပါတယ်ကြောက်တော့အဲ့လိုဒါမဲ့ဟိုကြားရအကိုတော့အတက်နိုင်ဆုံးလေ
စင်ပြေအောင်လို့အကြာကြီးမနေရအောင်အပြင်မှာလေကိုကဒီလိုအပ်တဲ့ဇဝန်ခံလောက်ကိုပဲတခြားယူရွေးရိုက်လို့ရအောင်လို့ဒါစီစဉ်ပေးထားတယ်ပေါ့နော်ဟုတ်အားလုံးနဲ့လည်းဒါမိသားစုလိုလည်းဖြစ်တကယ်ဖြစ်တယ်ဂျန်နက်ကာရက်တာတွေနဲ့အကုန်လုံးလည်းဒါမိသားစုလိုပဲအိမ်ထဲမှာနေရတဲ့ဒါရရတဲ့ကာလတစ်လျှောက်ကတော့ပျော်ဖို့ကောင်းတယ်ပေါ့နော်ဟုတ်အားလုံးအမှတ်တရလေးတွေပါဟုတ်ငါတို့တမင်စိတ်ဆင်းအောင်လုပ်တာမလားဟမ်ဘာပြောနေရလဲမမလေးမင်းစစ်လေအိမ်ထဲမှာပဲမြဲနေနေရလို့စိတ်ပြောင်းလဲဖျားအပြင်ခေါ်ထုတ်ပေးရလေပြီးတော့ဘာလို့နောက်ကျရလဲဆိုတော့လေကျိုးတဲ့ကြောင့်သင်ရှင်းပြပြီပဲနင်ကခေါ်ချင်တိုင်းခေါ်ပြီးလှုပ်ချင်တိုင်းလှုပ်အောင်နင်ကဘာကောင်းမှမလုပ်နဲ့ငါပြောစမ်းမမလေးတမီးကိုအလိုမပြောပါနဲ့တမီးပဲအစားရမင်းစစ်လေးကိုကြည်လာတာမင်းစစ်လေးပေါ်မှာတမီးကလေးတိတ်တယောက်နေနေရောသူ့အတော်တယောက်လိုပါနေခွင့်ရှိရဲ့နေခြင်းဟောမမဖြစ်လွန်လာပြီနော်တူတီလွန်တော့မှာဖြစ်တယ်ဟဲ့လွန်ကျမပြန်လုံးမှာနော်ခဏခဏတီးခတ်နေမှာမဟုတ်ဘူးဒါအခုချိန်မှာတော့ဒါဒုက္ခမြန်ရဲ့အဖြေလေးပေါ့နော်လောင်ခဲ့သမျှကိုဒီချိန်မှာပြန်ပြီးတော့ဖြေရအောင်အဲ့တော့ခုနကလည်းဟိုပြောသွားပြီပေါ့နော်တယောက်နဲ့တယောက်ကဒါအပြင်တခြားရဲ့ဂူရီတွေမှာတိတ်မဆုံးပြစ်ဖဲနဲ့အခုဒီဇက်ကားကျမလာပြီးတော့ဆောင်ရတဲ့သူတွေများတဲ့ခါကျတော့တကယ်တမ်းဟိုပြင်းပြင်းထန်ထန်တရုပ်ဆောင်ရတဲ့အချိန်မှာအားနာရတာတွေဘာတွေရှိလို့ရှင်လဲပြောပြပေးပါအားနာရတာအဲ့လိုဟောပေါ့ဒီလိုကိုကတော့ဒီလိုလုံလိုက်ခြင်းပေမဲ့သူမို့လို့အားနာရတာမျိုးပေါ့နော်အဲ့လိုမျိုးလေးရှိလားတရုပ်ဆောင်တဲ့အခါမှာတော့အဲ့လိုမျိုးမရိုက်ခင်နေရပေါ့နော်အဲ့လိုမျိုးတရောင်နဲ့တရောင်အဲ့လိုမျိုးဘယ်လိုပြောရမလဲနားလည်မှုယူလိုက်တာပေါ့နော်အဲ့တော့ဥပမာပေါ်ပြောရမယ်ဆိုရင်ဟိုပိုင်းမဲစင်းဆိုလဲဟိုပေါ့နော်တကယ်လို့များထိသွားခဲ့ရင်ကတော့နော်အဲအဲ့လိုမျိုးပေါ့တယောက်တယောက် respect ထားရတာပေါ့တယောက်တယောက်ညှိယူရတာပေါ့ဒီလိုလေးလုံးလိုက်မယ်နော်ဆိုလဲသူ့ဘက်ကဘလို့ပေါ့အဲအဲ့လိုမျိုးဆိုတော့ဒီအဲ့လိုမျိုးနားလည်မှုလွဲသွားတာတွေဘာတွေတော့တိတ်မကြုံဘူးနော်မရှိပါဘူးရှင်ဟုတ်မရှိပါဘူးအကုန်အဆင်ပြေပါတယ်အမနဲ့ဆိုလို့ရှင်လဲပထမဆုံးအချင်းတွေ့တော့အမနဲ့ကတစ်ခေါက်မြင်ဘူးတယ်လေဟုတ်နင်းတော့စိတ်မယ်ဒါပေမဲ့ကိုမိသားသူ့မိသားစုတွေဖြစ်သွားတော့တမီးလေးလည်းပါလာအဲ့မှာပြောရရှင်နေကြတော့အဲ့မှာရင်းနှီးမှုလည်းပိုရတာပေါ့နော်အဓိကတော့သူနဲ့ကျွန်တော်နဲ့သူနဲ့ကျွန်တော်နဲ့မှာသူ့ကိုကျွန်တော်ဟိုပေါ့ဘယ်လိုပြောမလဲသူခန်းဆိုလို့ရှင်ချက်စီခန်းရဲ့ချက်စီခန်းဆိုရင်ဒီမှာလုံးမယ်ဆိုတော့သူ့ကိုတော်တူတူပြောလိုက်ရင်ကောင်းမယ်နော်ကိုယ့်ကိုယ်တင်းနေသူတို့တော့ပြောထားသေးတယ်ဟုတ်ဟုတ်ဟောသူအားနာလို့လေဒါတော့ပိုင်းရတာလည်းမဟုတ်ဘူးဟိုဘယ်ကောင်မှရန်တွေ့တာလည်းမဟုတ်ဘူးဒါနန်းလာပြူတာရွှန်းလာဆိုတော့အကိုပေါ်လည်းတမျိုးဟာဖြစ်မှာဆိုလို့ဆိုတော့ဒရိုက်တာအကိုကလည်းဖြတ်ပေးပါတယ်အရန်ဖြတ်ပေးတယ်ဖြတ်ဘယ်လောက်ထိဖြတ်ပေးထားလဲဆိုတော့သူနဲ့ကျွန်တော်နဲ့ဖြစ်တဲ့တဆင်းပေါ့နော်ကရကရဒါဒီထဲမှာပါလို့ပြောတယ်တဆင်းဆိုလို့ရှိရင်ကျွန်တော်ကအမြဲတောင်းနေပေးဒီပွေးအမြဲတောင်းနေတယ်မူးနေတာအဲ့လိုပေါ့နော်ဒရိုက်တာ on scene ပြတဲ့ဟာရှိတယ်ဒီစိတ်ပေါ်မှာပဲဖြစ်တဲ့ခါနဲ့အဲ့လိုမျိုးဒီစီးမှာတကယ်ရေးထားတာအဲ့လောက်ဒီမဟုတ်ဘူးအစ်စ်နေကြော်သွားတယ်အစ်စ်နေအရင်ဒါပေမဲ့သူကဖြတ်ရတော့မလဲတိတယ်ကျွန်တော်ဒီစီးကိုအကိုဘယ်လောက်ထိဖြတ်နိုင်မလဲဆိုတော့ကျွန်တော်ကြည့်နေတယ်ရှင်းတယ်ပြောကွန်ပလိတ်ကိုနမ်းလိုက်တယ်နော်နမ်းတော့သူ့တော်ကျွန်တော်ပြောလိုက်သေးတယ်တကယ်နမ်းပြီးနမ်းပြီးသွားမယ်နော်ဆိုတော့ဒါတကယ်နမ်းလိုက်နမ်းလိုက်နမ်းပြီးတော့အိတ်လိုက်တော့ဟာဘယ်လိုအိတ်ခိုင်းလိုက်လဲကျွန်တော်အိတ်လိုက်တော့သူပြီးသွားပြီလားဆိုအိတ်မအိတ်ပြောသွားလိုက်တော့တယ်ဟုတ်ကဲ့ကျွန်တော်အိတ်ပြောသွားလိုက်တော့ဒါပေမဲ့ဒီဟာတော့ကျွန်တော်တို့အနေထဲလေအဲ့လောက်ထိပဲပြသင့်တယ်ထင်တယ်လေဟောဒီတိုင်းမကောင်းဘူးလေတကယ်လဲတကယ်ကွက်တီဖြစ်အခုဆိုလဲတကယ်ကွက်တီဆိုတော့ဒီလိုပြနိုင်တဲ့ဒရိုက်တာကြီးတကယ်ဆမ်းမရဒီကောင်ကိုတသေးချာချာဝင်သူကွက်အဲ့ထဲမကျိနေကျိမနိုင်ခင်ဗျာဖြစ်နေတယ်ဟဲ့လားမကျိမနှက်ဖြစ်နေတာဗျာသူအခုမှသူလူဆုံးမှရှင်းရတာဗျာအများအမူးတွေဒုတိယကောဒီညမှာအိပ်ပျော်ရဲဆိုတော့ကျွန်တော်မကဲပြင်းနေတကယ်အိပ်ပျော်သွားလို့လေကော်မလေးကသူချပြီးတော့သူစီစီရရှိအကျန်စီတာလေအခုကအကုန်လုံးလဲကြည့်ပြီးပြီဆိုတော့နော်ဒီဇာဝန်ကန်းတွေကိုလဲအကုန်လုံးကြည့်ပြီးကြပြီဆိုတော့လေအာသဘောပေါက်ကျွန်တော်တို့ကျွန်တော်ရဲ့အခက်အခဲပေါ့နော်ဒါအခုမှသာကျွန်တော်တို့ဟာတလို့ပြောနေတာပေါ့ကျွန်တော်ကကြတော့အရန်အခက်အခဲရှိတယ်ဒီဟာဒီ on air ကနေပြတာအိမ်မှာရှိတဲ့တမိသားစုလုံးထိုင်ကြည့်နေမှာအဖိုးကြီးဖွားကြီးအစားအဟုတ်ကလေးလေးပေါက်စားလေးထိအဲ့တော့ကျွန်တော်ယဉ်ကျေးမှုရှိသေးတယ်နော်ကျွန်တော်ဘလောက်ထိပြရမလဲပေါ့ကျွန်တော်အရင်စဉ်းစားကျွန်တော်ဘလောက်ထိပြရမလဲပေါ့ဒီဇလန်းဇက်ကွက်ကိုပထမဆုံးကျွန်တော်မင်းသားမင်းသမီးကိုကျွန်တော်ညှိရတယ်ဆမ်းမင်းကြီးအခုတော့ဒီလောက်ထိလှုပ်ချင်တယ်
เนาะมาบ่บ่เนาะถ้าญาติมาเลิกแล้วจนเจซุติเนี่ยบ่าวซอตู้ขึ้นปิ้วมาจนเราย้ายลงยามาเลยดีป่วยเลยฉี่เลยหละน้ําเนี่ยปิ้วเลยสมมุติว่าน้ําหมี่ตัวราမျိုးนี่ชื่อနိုင်เนี่ยเนียเลิกဆိုเลยเนเนจင်းๆแจ๊ะๆเลยဆိုอะลูทีมีป่วยมีผัดมีราမျိုးนี่แหละชื่อป่วยแพ้ได้อาการမျိုးนี่เนาะแคมเมอร์เฟรมยูอ่ะขัดตาမျိုးนี่ดิชื่อป่ะเนาะแล้วจนดีซ้อมเหมือนกันบลาวที่ปะมาเลยဆိုပြီးတော့จนစဉ်းစားနေရမှာအရင်ဆုံးဆမ်းမင်းကိုကျွန်တော်ပြောပြရတယ်လူကျင်တာလေးပြောပြရတယ်ပြီးတော့မတ်ဘူပေါ့เนาะမတ်ဘူလည်းညီမလေးအကိုတလောက်ဒီလူကျင်တယ်တလောက်ထီတော့အကိုလှုပ်ပေးဒါကြီးလည်းညှိရတယ်ပြီးတဲ့အခါကျတော့တခါ तू อ่ะအဲ့နေရာမှာတမ်ပိုတွေဖြတ်တာဟုတ်သူကနောက်မှာ flashback တွေပြန်သွားဆိုတော့ဘယ်နေရာမှာဘယ်ရုပ်ကငါဘလောက်မှာဖြတ်ချလိုက်မလဲအဲ့ဒီမှာတခါပြန်စဉ်းစားရပြန်ပြီးတော့ဘလောက်ထိပဲပြန်သင်လဲဘလောက်ထိပဲမပြန်သင်ဘူးလဲပေါ့နော်သူကလုံးဝမပြပြန်လို့ရှိရင်လဲဇက်လိုင်းရဲ့လိုရဲ့အချက်ရပြကိုပြရမှာဖြစ်တဲ့စင်းဖြစ်တယ်လုံးဝမပြလို့လည်းမရပြရင်လဲဒီမောင်နဲ့အမသားနဲ့မိထိုင်ကြည့်ရလို့အဆင်ပြေတဲ့ပြကွယ်မျိုးလည်းဖြစ်ရမယ်သူက sexy လဲဆန်အမ်းမယ်ကြည့်လို့လည်းအဆင်ပြေရမှာမျိုးဆိုတော့နည်းနည်းလေးတော့ကျွန်တော်တိုင်ပတ်တဲ့ဟာမျိုးတွေရှိတယ်။ဥမာဟိုမက်ဘုခဏပြောတဲ့သူရင်ရှားနဲ့ဝှက်လျှော်နေချိန်ကိုစမ်းမင်းတွိုင်လက်ထဲဝင်လာတဲ့စီးမျိုးအဲ့လိုစီးမျိုးဆိုလို့ရှိရင်ကျွန်တော်တို့ပြိဿကြည့်လိုက်တာတော့ဘာမှမကြောက်ဘူးလေခဏလေးပဲစက္ကန့်20 30လောက်ပဲကြည့်ရတာဒါမှကျွန်တော်အဲ့စီးရိုက်ဖို့အတွက်သူ့ကျွန်တော်တအားညီရညီမလေးလုံကြီးရင်ရှားပေးရမှာနော်ဟိုကိုချင်းစာလေးမိမ့်မပြိုလေးတိောက်ဒီလူတွေအများကြီးကြားတယ်မှာဘာလို့မောင်နှမတွေလိုရင်းနေတယ်ပဲပြောပဲသူ main ခလေးရှက်မှာပဲလေဆိုတော့ဒါမှမဟုတ်အဲ့ဆောင်ဝင်ငန်းလည်းမရိုက်လို့မရအောင်ပြီးတော့ကျွန်တော်စဉ်းစားတယ်ဥမာဆမ်းမင်းလိုအိမ်တောင်တယ်ယောက်ျားတစ်ယောက်ကလုံကြီးရင်ရှားတာလေးကိုမြင်ုံလောက်နဲ့ရင်ခုန်သွားမှာလားရရင်ပြောရင်မဖြစ်နိုင်ဘူးလေအိမ်တောင်တယ်ယောက်ျားတစ်ယောက်ကဒီလောက်နဲ့ကတော့ရင်မခုန်ဘူးလေအဲ့တော့ဆမ်းမင်းဒီကောင်မလေးကိုရင်ခုန်သွားအောင်ကျွန်တော်ဘယ်လောက်အထိပြရမလဲဘယ်လောက်အထိပြနိုင်မလဲပြခွင့်ရမလဲရုပ်တံရဲ့ sensor ရှိသေးတယ်ပရိသတ်ပေးမဲ့ sensor ရှိသေးတယ်အဲ့ဒါကိုကျွန်တော်စဉ်းစားတယ်ညီမလေးတို့တွေကညီမလေးအခုရင်ရှားပြီဘယ်လောက်ထိပေါ်ချင်တယ်ရင်ရှားတာကိုလုံကြီးဖြန့်ဝတ်တာကိုပါကျွန်တော်သူ့ကိုခွင့်တောင်းအောင်ညီမလေးလုံကြီးလေးတော့ဖြန့်ဝတ်ပေးအခုဘယ်လောက်ထိရိုက်ချင်တယ်မရိုက်ခင်ကလာသူ့ကိုတပတ်ကြီးခြုံထားတယ်တပတ်ခြုံထားရိုက်ခံဒီမှာကပ်ဖြုတ်ရေချိုကန်ထဲကိုလည်းတတိုင်းပြည်လုံးကြည့်ရတယ်ဆိုပေမဲ့ရိုက်တဲ့အချိန်မှာတော့သူ့လူများရဲ့ရှက်မှာလေအဲ့တော့ကင်မရာတစ်လုံးနဲ့မီးနဲ့ပဲဝင်အဲ့လိုမျိုးတွေပေါ့ရိုက်ရတာခက်ခဲရအများကြီးပေါ့ဒါကအဲ့လိုဇာဝင်ကန်းမျိုးတွေနောက်သူတို့เนี่ยမှားကြတယ်ခုနကမျိုးကံเนี่ยဇက်ဝင်နေဆိုလဲအဲ့လိုပဲအရင်ဆုံးသူတို့တွေကိုယင်းနှီးအောင်ကျွန်တော်လုပ်ယူပါတယ်မဟုတ်နဲ့လဲကျွန်တော်ယင်းနှီးသွားအောင်ပြောမနာဆိုမှညီကောင်မောင်နှမလို့ဖြစ်သွားအောင်တောင်းနေတောင်းနေအဲ့လိုမျိုးရှိန်နေဆိုလို့ရှင်ရှက်နေမှာမော်တော်ဆန်းမ်းမီဝင်ဟဲ့ဒီကောင်ကတကယ်နန်းတာလားမသိဘူးလို့ဟန်ဒရိုက်တာကြီးကလည်းမလိုအပ်ဖက်နှငါ့ကိုအင်ဂျီတွေအတင်းချွတ်ခိုင်းတယ်အဲ့လိုမျိုးတွေဖြစ်လာအဲ့တော့ကျွန်တော်တို့တေဗရီလုတ်ထဲကညီမလေးဒီအခန်းမှာအခုဒီလောက်ချွတ်မယ်တူတယ်မဟုတ်ဘူးချူးစင်းအောင်လဲကျွန်တော်ညီရညီမလေးလုံကြီးရင်ရှားပေးရမယ်ဒီလောက်အခုပြမယ်နော်ညီမလေးအဆင်ပြေလားတူတယ်မဟုတ်ဘူးသူ့ရဲ့မိသားစုပါကျွန်တော်မေးရအမေကခွင့်ပြုရလားအချစ်သူကြီးသားရှင်ချစ်သူကြီးသားခွင့်ပြုရလားကျွန်တော်အကုန်မေးရဘာလို့ဆိုကျွန်တော်တို့လိုအပ်လို့ရိုက်လို့ရိုက်လိုက်တဲ့ဟာတွေကတစ်ဖက်မှာသူ့အတွက်ပြဿနာဖြစ်သွားမှာကျွန်တော်စိတ်ပူဟုတ်တယ်အများကြီးပဲလေအခုခုလေးမှားသွားတာ ਨੇ အကုန်ပြောခံတာဝန်ကအခုကောင်းတော့ကြာပါလေဆိုတော့အဲ့လိုမျိုးအဲ့ဒါလေးညှိရတာတွေကအများကြီးပဲကျန်တဲ့ဆောင်ဝန်ခံတွေကတော့တိတ်ညှိစရာမလိုဘူးလေဒါကတော့ဥမာထားလိုက်ပါတော့မင်းသမီးတစ်ယောက်အစုံမပါရိုက်ကြရတို့ဆမ်းမင်းတို့ fighting ထိုးတာတို့ဘာလို့ညာတို့ကတော့ဒါကတော့အရင်ကားတွေမှာလဲဒါတို့တို့ရိုက်ဖူးတဲ့ဆောင်ဝန်ခံမျိုးတွေပဲဒါမျိုးတွေကပြဿနာမရှိဘူးဥမာမက်ဆာလေးဆိုလို့ရှိရင်မက်ဆာလေးလေကားဘောပြုတ်ကြတဲ့အစင်းဆိုလို့ရှိရင်လဲကျွန်တော်တော်စဉ်းစားမက်ဆာလေးဘယ်လောက်ထိခိုင်းမလဲကျွန်တော်ဒါရိုက်တာပညာနဲ့သူ့ဘယ်လောက်ထိညာပေးလို့ရမလဲအဲ့လိုမျိုးတွေလိုက်စဉ်းစားတာပေါ့ဟုတ်စူးစမ်းအထောက်အမှုအခက်အခဲတွေအဲ့ဒါတွေရှိအများကြီးအများကြီးအများကြီးမှာအများကြီးပဲအဲ့တော့ဒါဒီတလောမှာဆိုလို့ရှိရင်ပေါ့နော်အထူးသဖြင့်ဒီတလောမှာဆိုလို့ရှိရင်ဒါဒီလိုမျိုးအိမ်တော်ရေးဇက်လန်းနေအများကြီးပဲပေါ်ထွက်လာတယ်ပေါ့နော်အဲ့တော့အိမ်တော်ရေးဇက်လန်းနေအများကြီးတကယ်ဖောက်ပြန်တဲ့ပုံစံမျိုးတွေအိမ်တော်တစ်ခုမှာဖြစ်တတ်တဲ့ပြဿနာတွေကလည်းတစ်ခုနဲ့တစ်ခုမတူကြဘူးပေါ့နော်အဲ့ဒီအချိန်မှာအခုတို့ဒီကားရိုက်တော့ဒီလိုမျိုးစိန်ခေါ်မှုတွေကြုံနေပေါ့အဲ့လိုဇက်လန်းမျိုးကဒါဇက်လန်းစင်တာမဟုတ်ဘူးလားအဲ့လိုမျိုးတကယ်ဖြစ်ဖြစ်နေလေအပြင်မှာလည်းအများကြီးရှိမှာပဲနော်။ယောက်ျားဖြစ်သူကဖောက်ပြန်တာရှိမယ်၊မိန်းမဖြစ်သူကဖောက်ပြန်တာရှိမယ်။ဒီအိမ်ဘောဘက်ကနေဖောက်ပြန်တာရှိရပါတော့။အဲ့တော့ဟိုတချို့နားလဲလက်ခံတဲ့လူကတော့ရှိသလိုအပြစ်ပြောချင်တဲ့လူကလည်းရှိမှာပဲ။ဒါကတော့ပြိဿတရားမှာတရားလုံးကတော့မကြိုက်နိုင်ဘူးပေါ့နော်။တချို့လူလိုအပ်ချက်တွေဝေဖန်ထောက်ပြပြီးတော့ပြောတာမျိုးတွေလည်းရှိတာပေါ့နော်။အဲ့ဒါကတော့ဘယ်လိုခေါ်လဲစိတ်ဆိုးလို့လည်းမရဘူးနော်။ဘာဘယ်လိုလဲဆိုတော့အကိုတို့ကတေလူတရားမှကိုတရားလုံးကြိုက်မယ်ဆိုပြီးတော့လက်ဟိုဘယ်လိုယုံကြည်ထားလို့တော့မရမျှော်လင့်ထားလို့မရဘူးပေါ့နော်အနည်းဆုံးတော့သူတို့ကြည်ပေးသေးရအောင်ကြည်ပေးတာယေရှုတင်ရမယ်လေဟုတ်တယ်မလားဝေဖန်တယ်ဆိုတဲ့အတားကြည်ပြီးလို့ပေါ့နော်အဲ့တော့ကြည်ပေးတဲ့အတွက်ကိုလည်းယေရှုတင်တယ်လူဘက်ချက်တွေဝေဖန်ထောက်ပြပေးတာကိုလည်းယေရှုတင်တယ်ဒါပေမဲ့ဒီဇလန်ရဲ့80ရာခိုင်နှုန်းလောက်ကတော့အပြင်မှာဖြစ်နေကြပါဒါအကုန်လုံးနဲ့သိကြမှာဟုတ်ပြောပေးပါဦးဒီစိန်ခေါ်မှုတွေ
ဒီဒီ character နဲ့ရိုက်ရအဲ့တော့ကြောင့်မလို့စိန်ခေါ်မှုတွေကိုတကယ် real life မှာပေါ့နော်အားလေးပြောပြပါအော်ဟိုကကြတော့လေတင်ခေါ်မှုဆိုတာတန်းတာအကြီးတော့လေမဟုတ်ဘူးပေါ့နော်အကြီးဆိုတာလေဟိုကိုယ့်အတွက်အရန်ဟိုကားရင်းရတော့ဒါကိုကအခုမှစပြီးတော့လုပ်တယ်လို့ဆိုတော့လေစင်ခေါ်မှုတွေပါပဲဟုတ်အကြီးကြီးမမရေလို့တော့မရှိဘူးခုနပြောသလိုမျိုးခက်ခဲလေးတွေရလို့ဟို sexy လောက်ရတဲ့ဟာမျိုးလေးပေါ့နော်အဲ့ဒါလေးတွေကကြတော့ပထမဆုံးလေးချုံဖြစ်တဲ့အတွက်ကြောင့်နည်းနည်းလေးတွေခက်ခဲမှုရှိတယ်ဒါပေမဲ့ဒါလည်းပြီးသွားတော့လေဒါပြီးသွားပြီပေါ့နော်ဟုတ်ဟိုဒါပြီးတော့ဒီမှာဆိုလို့ရှင်ကြတော့ဘူကလေအများကြီးစိတ်မထားဘူးခုနပြောလိုမျိုးကိုလှုပ်ရမယ်ဆိုရယ် character ကိုပြီးအောင်လှုပ်တယ်ပေါ့နော်ကြည့်လို့ရှင်ဒါတရုပ်ဆောင်နေရယ်ဆိုတာသိရတဲ့အတွက်ကြောင့်မို့လို့ကိုကတော့အများကြီးဟိုဒီဒါနဲ့ပတ်သက်ပြီးတော့ဒါတရုပ်ဆောင်နေနဲ့လည်းခင်သွားပြီဆိုလို့ရှင်ကကိုအတွက်ခက်ခဲအများကြီးမရှိဘူးပေါ့နော်ဟုတ်အဲ့ဟိုပါလေသူပြောလို့ပါသူစကားဟို तू ဟိုရိုက်ကွင်းပေါ်မှာကြားလို့ရှင်ခက်ခဲမရှိတဲ့စကားဟုတ်သူ့ရဲ့တရုပ်ဆောင်character ပေါ်မှာ तू ဘယ်လောက်အလေးနဲ့ထားတာဆိုတာလေးပြောပြကြင်တာအမှတ်တရလေးတခုပေါ့နော်ဝေရှိုင်းပေါ့ဝေရှိုင်းကသူ့ကိုဇလန်နဲ့မှာမဟာဒရာကျန်တယ်အင်ဂျီတို့ ਆ ဆွဲဖြဲတယ်ဆွဲဖြဲတဲ့အချိန်မှာကိုဆမ်းမင်းတို့မဆာလေးတို့ရောက်လာကြတယ်ရောက်လာပြီးတော့မှ तू ကဒီအကူလေးကသမီးကိုတာဝန်ယူရမယ်လက်ထပ်ရမယ်ဆိုပြီးတော့ပြောတဲ့ဇဝင်ကန်းပေါ့အဲ့ဒီဇဝင်ကန်းမှာဆိုလို့ရှိရင်ဇန်ညွန်းကရေးထားတာကအင်ဂျီအကုန်ဆွဲဖြဲပြလိုက်တာအကုန်ပြဲကုန်တာအင်ဂျီကအကုန်အဲ့လိုကတော့ वाई ကိုလုံးလုံးကျွတ်လို့မျိုးဖြစ်သွားပြီးတော့မှ तू ကတပတ်လေးကိုယူပြီးအဲ့တပတ်လေးနဲ့ပတ်ထားပြီးတော့ तू ကပြောတာကျွန်တော်ကအိုက်ဇာဝန်ကန်းကိုရိုက်ဖို့စဉ်းစားတဲ့အချိန်ကျတော့ तू အားနာဒီအင်ဂျီတွေအကုန်လုံးဖြဲလိုက်ရမှာဒီ तू တပတ်ကိုယူပြီးပတ်လိုက်ပါညရိုက်ကူဖို့လည်းနည်းနည်းလေးခက်ခဲရှိတယ်ပြီးတော့အမြင်မှာနည်းနည်းလေးရိုင်းနေမလားဆိုပြီးတော့ကျွန်တော်ဟိုဆုံးဖြတ်လိုက်တာမျိုးရှိအဲ့တော့ तू ကိုဝေရှိုင်းကအဲ့လိုဆွဲလာလွဲလာလုပ်တယ်အင်ဂျီပါညာနည်းနည်းပွားပွားပေါ်သွားပြီ okay cut cut ဆိုပြီးကျွန်တော်ရက်လိုက်တယ်ရက်လိုက်ပြီးတော့ကိုဆမ်းမင်းတို့ဝင်လာချိန်မှာ तू ကကျွန်တော်ကိုပါလာပြောလဲဆိုတော့အကိုတဲ့ညီမလေးကိုအားမနာနဲ့ပေါ့နော်ဘရာစီကကျိုးလေးပေါ်ယုံလောက်နေတော့တမီးကဒီလိုရဲတိုင်မဲတို့ဟိုသူ့ကိုလက်ထပ်ဖို့လို့သူလှုပ်ပြောလို့မကောင်းပေါ့နော်ဒီထက်ပို့ပြီးတော့သူ့ရဲ့အချက်တကွဲအကျိုးနဲ့ဖြစ်မှာပို့အဆင်ပြေမယ်ဆိုပြီးတော့သူအဲ့လိုအင်ဂျီရောအဲ့လိုဆွဲချရတဲ့ကုန်ပေါ်ပြဲသွားတာပေါ်သွားတာအဲ့လိုမျိုးရတယ်ညီမလေးကိုအားမနာနဲ့သူရိုက်ပေးမယ်ပေါ့နော်ဆိုတော့ဒါသူ့ဘက်ကဒီလိုမျိုးခွင့်ပေးလာပြီဆိုတော့ကျွန်တော်ကရိုက်လို့ကောင်းပါလေဆိုတော့ဒါမျိုးဆိုသူ့ကိုကျွန်တော်အားနာနေရမှာလေဖြစ်လာသွားတော်လေးပေါ်သွားလေဒါတော့စံစားလဲခွင့်ပေးတယ်ဗောနကျွန်တော်လည်းလိုအပ်လို့ပြတာဗောမလိုအပ်ပဲအဲ့လောက်အထိဖြစ်သွားမှာ main key တယောက်ကသူ့ကိုတာဝန်ယူခိုင်းလို့အဆင်ပြေပါလေနှမဒီလိုမျိုးဖက်ယုံနိုင်ယုံလုံးနေရတော့ဘယ်လိုခေါ်မလဲပြောရနည်းနည်းလေးပေါ်နေရုပ်တိမကြီးဖြစ်သွားမှာသူအဲ့ဒါလေးဗောသူရဲ့ဇာကောင်ဇာကိုအလေးထားတဲ့ဟာလေအဲ့ဒါလေးကျေးဇူးတင်ပါတယ်ကိုစမ်းမင်းရဲ့စိတ်ကောင်းမှုဟာစဆင်အနေပြီးတော့ serial လောကတွေကိုခုံဝင်လာကျွန်တော်တို့ရဲ့စူးစမ်းမှုနဲ့ပြီးတော့ခုနပြောလို့အပျော်ဖြစ်ပြောမယ်ဆိုလို့ရှင်တော့ဟာဒါအပြင်မှာလှုပ်လေးလက်လက်ကြီးရဲ့ character ကြီးကျွန်တော်ဖြစ်လေးဖြစ်တာကြီးရဲ့အဲ့လိုပေါ့ဟာတာနေနေပြောတာအိမ်တော်ကြီးတစ်ခုအတွက်ကြတော့အနှုတ်နှစ်ဖက်အဆင်ပြေမှဒုက္ခမြိုင်ဆိုတာဖြစ်လာမှာလေနှုတ်နှစ်ဖက်အဆင်ပြေဂျားလူတွေဝင်လာတာပေါ့နော်ခုနလိုပြောအဲ့လိုဝင်လာတော့တောင်းနေတဲ့ respect မရှိတာဖြစ်တဲ့ပြဿနာလေးတွေပေါ့နော်ပျော်ပျော်ရှင်ရှိတယ်ဆိုလို့ရှင်ကျွန်တဲ့ဘက်ကိုလှည့်ချင်မှလည်းလှည့်မယ်ပြောလို့မရဘူးပေါ့နော်ဒါကတော့ယောက်ျားတဘာဝရလှဲ့ခြင်းလည်းလှဲ့သွားနိုင်တယ်မလှဲ့ဘဲနဲ့ထိန်းချုံမှုတစ်ခုတော့ရှိနိုင်တာပေါ့အဲ့တခုတော့ဒီကတင်ကန်းစာအနေနဲ့တွေးစရာကျွန်တော်ကြွေးစရာဖြစ်လာတာပေါ့နော်ဒါကဝိမတ်တရားလေးတွေဆိုရင်တော့သူရေချိုးခန်းနဲ့ရောက်တဲ့အခါဒါပြောပြောရှင်ပြောပြရမယ်ဆိုရင်ရေချိုးခန်းနဲ့ရောက်မှာကျွန်တော်ကပစ်တိုမှာ toilet သွားမှာပေါ့နော် toilet သွားမှာသူ့ကိုမြင်သွားပြီးတော့အ sorry သူဖြစ်သွားပြီးအဲ့မှာစညှိသွားတာပေါ့အဲ့လိုခံစားချက်မျိုးလုံးကိုထည့်ရမှာထည့်ရမှာဖြစ်တဲ့အတွက်ကျွန်တော်ကျလို့ဝင်လာပြီးဟာဖြစ်တဲ့ခါမှာ तू က तू ကင်မရာရေချိုးခန်းလေးကချင်းချင်းလေးဆိုကင်မရာရိုက်ပြီးသွားပြီလေကဲပြီးတော့ तू က तू တူပေါင်းနဲ့ तू ရိုက်ပြီးသွားဆို तू ကတွတ်ထွက်သွားတော့ကျွန်တော်ကသူ့ကိုမြင်ပြီးကျွန်တော်ဖြစ်သွားမယ်အချိန်က तू မဟုတ်တော့ဘူးလေအဲကင်မရာမန်ဖြစ်နေကိုတန်းညီနေကိုကျဲစင်ဆိုကင်မရာမန်ကဖြစ်နေတဲ့ခါမှာကျွန်တော်ဘယ်လိုခံစားမလဲစဉ်းစားကြည့်လိုက်တော့ကျွန်တော်ဒါမဲ့ကိုတန်းညီကိုကျွန်တော်ခံစားလိုက်ရေရအဲ့လိုလေးစူးစမ်းမှုလောက်ထားပါတော့ကိုကို challenge လောက်ရတာဗာဒီကင်မရာမှာ तू မျက်နှာပေါ့မနေအဲ့လိုခုနဟိုဟာမဘူချီချူးသလိုတော့နော်ကိုဆမ်းမင်းအတွက်စိန်ခေါ်မှုက तू ကသူသာဘာလဲလို့မသိတာလေကျွန်တော်ကြသိတယ်အဲ့ဒါဘာလဲဆိုတော့ကိုဆမ်းမင်းရဲ့ပြောင်းလဲမှုပေါ့နော်ပြောင်းလဲမှုဆိုဘာလဲဆိုတော့ तू ကပြဆက်တွေကတယ်ဟဲ့လားဇန်မင်းသားလို့ပြဇန်မင်းသားလို့ခေါ်အောင်ပေါ့နော်ပြဆက်ဇက်ကုံပေါ်မှာကတဲ့ခါကျတော့ तू ကဒီရှေ့ကပရိသတ်ကဟိုးနောက်ဆုံးတန်းပရိသတ်ပါ
ตัวดีตัวเยอะมูยาวน่าเลยอ่ะเนเน่โอเวอร์โลว์อ่ะโอเวอร์โลว์อะไรมีชีงูเรสโซลูชันอะไรมีโอจีเจงงูอะไรมีดอลลาร์ทัวร์อะไรโซลูชันอะไรมีบริการเชียร์เล่นอันนี้เนี่ยดอลลาร์ทัวร์อะไรมีป่าอะไรมีป่าบ้านอ่ะทำไมยูเซนจ้าเราลุลุลุไม่ยาวเลยจันทร์เรายูกลุ้นจะจีจูโลชันมีลูกเนี่ยไปลูกอ่ะตัวสามีจันทร์ยังอะไรเซฟบูระตัวดีพี่สามีน่าเห็นพี่เอาบ้ามาล่าสุดหายเซฟบูระตัวพี่เอาไปเลยปัตมาเตียนเนี่ยเราก็เนเน่รีชีดเลยชีดเลยนับไปตัวลูเนเน่รีวุลูจันทร์อะไรพี่เอาไปลูจูดาจูดาเนี่ยน่าจะรู้พี่เอาตัวไปเนาะแล้วตัวเนี่ยดีกว่าเส้นของมัวละมาซาลีรู้บ่เนาะที่ดีมาอากงลงมาเว้ยอะที่แกแต่ที่ทำไม่ได้เลยเนี่ยลงนี่สกัดอาบย่อเลยที่สกัดเลยมาอะไรวะยังแต่ที่ทำไม่ได้อะไรโอยังน้องว่าโซลูชันดีขนาดกูเจสชาริอาซาโกนิฮันทาริอาซาอภิญญ์ติโอสาวาเรอายันเทียเรติโอสาวมุกโนไอ้ลุงมีปงผมว่าเนี่ยบีว่าที่บ้านเราไปมาทุกทีเนี่ยเราหนีเนี่ยสกายบีว่าเรปงมันโกรีปงมันโอตัวละละนี่สิสั่นแต่ลูกไปไอ้ลุงมีปงสามยูเลยพี่อ้อมว่าเรจวบบารีปูกางตัวไอ้ลูกเทียนเลยติโอสาวมุกมาบ่เนาะบารีบารีโอเคบารีบาวาจ่าบารีบูวิปเป็นไม่อะไรบ่เนาะตบ่าวปูจ๋าเลยป่ะนะเพราะโหอะရှင်น้องอ่ะมัสซาลีโนมีมีซะဖြစ်တဲ့ခေတုံးอ่ะจ๋าတော့အဲ့လိုမျိုး movement တွေများတယ်လေအဲ့လိုမျိုးလက်ဟန်နေချင်းရနေတိရမှာဒေါသထွက်လဟောလက်ဟန်နေချင်းရနေအဲ့လိုမျိုးတွေနေအယမ်းနေလောရတယ်အဲ့တော့ဟိုခစ်ကာလာကြီးကပြောင်းလဲသွားပြီလေခစ်ကာလာပြောင်းလဲအဲ့ခစ်ပေါ်မှာလဲကိုလုတ်တဲ့ item ကိုကြည်နေရတာပေါ့အမြဲတမ်းသတိထားနေရတာပေါ့เนาะကိုကအဲ့တော့သူများကားတွေလေးလာတယ်အဲ့လိုမျိုးပေါ့เนาะဒီကိုရီးယားကားတွေကိုနဲ့နီးစပ်တာပေါ့ဒါအရှာကားတွေပေါ့ဒီတကယ်ကိုအရင်တော့ဆိုရင်ဒီယူရီးယားကားတွေဆိုရင်တော့မှယူရီးယားမင်းသားမင်းမီးတွေလုတ်တဲ့ item တွေကအရန်နေအတန်နေရစားအရန်နေပြည့်ပြည့်နဲ့အရန်နေချမ်းနေသူတို့ပါအကုန်လုံးပြောင်းသွားပြီလေတည်ရမှာအဲ့တော့ဟာကိုရီလည်းအဲ့လိုပဲပေါ့နော်အဲ့တော့အခုနောက်ပိုင်းပေါ်လာတဲ့ကလေးတွေအကုန်လုံးကလည်းတကယ်ကိုတဘာဝ item တွေကြီးပဲဖြစ်သွားတယ်ပေါ့နော်ဆိုတော့မားတို့တွေပါအကုန်လုံးပြန်ပြီးတော့ပြောင်းယူလာတာပေါ့ဟုတ်ကဲ့ခုနကပြောလို့ပေါ့ဒီဘောင်းလွတ်အောင်မလုပ်ရမစင်ခုံမှုဘောင်းလွတ်ပြီးတော့ဒီစကားပြောတဲ့နေရာမှာပြီးဒီဦးနေနိုင်ဟာသူမျက်လုံးကစားလို့ပြစ်လာတယ်ဒီပြဿနာတွေကမျက်လုံးကစားလို့ပြစ်လာတဲ့အရာတွေကြီးပဲအကုန်လုံးကဒီတယောက်ပြီးတယောက်ကိုမျက်လုံးကစားပြီးတော့သူနောင်ကြီးမตายရတော့ပုံပေါ်ပြလိုက်တဲ့အတွက်စကားမှမပြောရတာရည်ရွယ်ထိုင်တောင်းနေပြီးအဲ့ဒီတစ်ခုရဲ့အမားရင်းတစ်ခုကိုလုပ်ဖို့အတွက်ဒီမျက်လုံးနဲ့ပဲသွားရမှာဆိုတော့ဒါလေးကပုံပေါ်ကျွန်တော်အိမ်မှာလဲကျင့်တယ်ဒါအိမ်မှာလဲကျင့်တယ်ဒါပေမဲ့အခုခဲ့ item ကပို့ပြီးတော့ကြည့်ကောင်းသွားတယ်နော်အာအဲ့လိုမျိုးတဘာဝကြောက်သွားတာပေါ့နော်ဟုတ်ခမရပါတယ်မလို့မလဲဖြစ်နေရလေမင်းစကားမင်းသိမှာပေါ့တော်တော်ထင်ကြောင်းမင်းဝင်ပါနဲ့ပြောစရာရှင်ငါပဲပြောမယ်သွားတော့မင်းမြင်နေနော်မင်းမြောက်စားတာလေအဲ့ကောင်ကန်တက်နေတယ်နောက်ဆုံးငါကောင်းမှချီတက်ပါသွားမယ်ကွာအဲ့ဒါလေးကိုရအောင်ယူပြီးတော့လဲဟိုဂျင်းနီမှုပေါ့ဟုတ်ကဲ့ကွန်ဒမီညီမလေးတို့နဲ့ဂျင်းနီမှုရအောင်ယူတယ်ကိုကလှုပ်လိုက်လိမ့်ပေမဲ့ကိုတမျိုးမြင်လာလို့ရှိရင်လဲကိုလိုရတဲ့ကြီးကဟာကိုလိုကလန်ကြီးဖြစ်ပြီးကြံခဲ့မှာအဲ့ဒါကြောင့်မလို့အဲ့ဒါလေးတော့ဟိုတန်းဆိုခေပြောင်းလာတဲ့ခါမှာကာခဲ့တာတစ်ပိုင်းကိုဒီဘက်က series 1 series 2ဆိုတော့ရအောင်ခွဲပေးကောင်းပါတယ်ဟုတ်ဟိုလေပို့ပြီးတော့လဲဒါဟိုတဘာဝဆန်တာပေါ့နော်ဘိုးတို့ဆိုလို့ရှင်ဒီဟိုမြင်တဲ့အရုပ်ရှင်ကြည့်လို့ရှင်ကြတော့အဲ့လိုကိုကတဘာဝဆိုင်ရကြိုက်တော့လေဟိုအတင်လို့ရတာဒါပထမဆုံးဒါကိုယ့်ရဲ့အတွေ့အကြုံပြောပြမယ်ပေါ့နော်အတွေ့အကြုံဆောင်မှာတော့အများကြီးမရှိပါဘူးဒါပေမဲ့တယုတ်ဆောင်ရတာကိုကြိုက်ဘူးကြိုက်ဆောင်လေတယုတ်အရန်ဆောင်ကြိုက်ဘူးပြောတာဟိုလေပြောရင်မားသွားတော့ညမားပါသွားရင်လည်းခွန့်လို့ပါနော်ဟိုအရန်ဒီအတင်းနေလို့ရတယ်တရုတ်တွေဆောင်ရတယ်ဆိုရဲဟာကြီးကိုမကြိုက်တာပြောရင်မပြောသလိုပြောရင်ဒါရိုးတရားကားတွေငငယ်ရုံးပါပေါ့နော်ကြည့်ခဲ့ရုံးပါဆိုလို့ရှင်ဟုတ်တယ်သူတို့တအားတရုတ်ဆောင်ကြရပေါ့လက်တေရောကိုရောဆိုအဲ့လိုမျိုးလို့ရအောင်လေမကြိုက်ဘူးပေါ့နော်ငငယ်ရဲဆိုတော့ဒါဟိုဒီခစ်ပြောင်းလာတယ်ညတော့သူတိရဲ့လူတွေလည်းများလာတယ်ပေါ့နော်ဒီဒါရိုက်တာတွေဆိုလည်းဒါရိုက်တာတွေလည်းပို့ပြီးတော့ဒါတဘာဝဆန်လာတဲ့အပေါ်မှာဘူကဝမ်းတာရယ်ပေါ့နော်ဟုတ်ကိုရီလည်းပို့ပြီးတော့လုံပြခွင့်ရှိရင်လည်းလုံပြလို့ရတယ်ပေါ့နော်တဘာဝဆန်လားမဆန်လားဆိုအဲ့လီဘောကအိုင်တင်လုံနေတာလားတကယ်ဖြစ်နေတာသူ့ကိုတော်တော်ကြည့်ယူပါအိမ်ငိုက်နေတယ်ဆိုလို့ရှိရင်သူကတကယ်အိမ်ငိုက်နေတာလားဒါမှမဟုတ်အိမ်ငိုက်တဲ့အိုင်တင်လုံအဲ့လိုမျိုးပေါ့ညတွေပဲရဲရတာပေါ့နော်ညဘက်တွေပဲရဲရတာဘောကလည်းတက်တယ်သူ့လေသူ့ဟာသူ့ကိုရှိဟိုဟာနေမင်းသားလေးပြောလေမင်းအကျင့်နဲ့ခံပါနော်ခဲမှာအဲ့ခါမှာလေ
ตัวอภิญญาเนี่ยแบบอยู่ก็ sorry sorry อย่างเงี้ยแหละเดี๋ยวต้องมีอภิญญามา sorry ตะคันลงพี่ตัวเรามาดิพอ तू ติ๊วส่องน่ะก็เราเลยมอนี่ตะไทจิอ่ะกูเซ่นเนี่ยไทจิเนี่ยเนี่ยกะลีโชติตะคัน तू จิเนี่ยอ๋อကောင်းသူကဖြစ်တယ်ဇညုံရပုံမှာတင်ပြီးတော့ဆရာကြီးကပေါ်မှာတင်ဟဲ့အဲ့ဒါလေးကကြော်စရာကောင်းတယ်နော်အော်ဘူးငြိမ်းကြည့်နေဟုတ်ဟုတ်ဒီမှာဒီတောက်ချုံမှာမပါတဲ့လူတွေမှာလည်းကျေးဇူးတင်ရမယ့်လူတွေလည်းအများကြီးပါဥပချန်းတို့အန်ဒီကွန်တို့နော်နောက်မီဂျယ်စင်နောက်ကိုဝီချန်းတို့အကုန်လုံးမှာဘာဆိုဟိုအန်ဒီကွန်နဲ့ဥပချန်းပေါ့နော်သူတို့ဆိုလေလူကြီးတွေဗျာလူကြီးတွေဖြစ်ပြီးတော့ညာကြီးမိုးချုပ်တွေလည်းအဲအကန်းထဲမှာအိတ်နေရတာမပါသေးဘူးည2နာရီ3နာရီမနေ့3နာရီလောက်မှာထားထားအန်ဒီကွန်ပါပြီးထားထားထားအဲ့ချင်းဘူးနဲ့ဝင်ရဲ့ရှူတင်အိမ်မှာပဲနေပြီးတော့ရဲရတာဆိုဥပချန်းဆိုလို့ချင်းလေသူခံမပါဘူးဆိုတာလမ်းနေရှောင်းအဲ့လိုအဲ့လိုမျိုးတွေပေါ့သူတို့လည်းကျေးဇူးတင်ပါတယ်ဝေးဆိုင်လေးကြတော့လေကျွန်တော်အဲ့ဒီပေါ့ညှီလောက်ရတယ်ဆိုမှသူလည်းမင်းသားလေးပဲလေဘလူးဟိုသူမင်းသားဖြစ်တယ်သူ့ကိုကျွန်တော်ဟိုညှီကိုလို့ပေါင်းလိုက်တယ်လောက်ရတယ်ခက်ခဲမှဆိုလို့မဘောက်လို့ရှင်မင်းငါလည်းမင်းသားဘာမင်းအဲ့လိုကဖြစ်မှာဆိုလို့ဒါသူ့ကိုကျွန်တော်ညီကိုလို့ပေါ့လေအရန်ဘွားဖြစ်ပါတယ်အရန်ကောင်းတဲ့ကလေးပဲဟိုဘယ်လိုအခုလုံတော့သူကိုတော့အရန်ကိုဟိုပြက်ကြွားနေတဲ့ကလေးပြီးတော့ကင်မရာမန်ကျွန်တော်တို့မိုးရွာထဲမှာရိုက်တဲ့ဥစ္စာလေးဟုတ်တယ်အရန်ကြိုးစားရပါတယ်ဒါခရယ်လောကစီလောကစီနော်ဟုတ်ကဲ့ပါအဲ့ဆိုလို့ရှင်ဒါဒီဒုက္ခမြားရေမြန်မာရုပ်သံဇလန်တွဲကြီးကိုအစအနေအဆုံးကြည့်ပေးခဲ့ကြရတဲ့ပြိသက်တွေအများကြီးရှိရပေါ့နော်အဲ့တော့အဲ့ပြိသက်တွေအတွက်ကျေးဇူးတင်စကားလေးနဲ့အဆုံးသတ်ပေးပါအောင်ဒီကနေ့စကားဝိုင်းလေးကျွန်စားပြောလိုက်ပါနော်ကျွန်တော်တို့ဒီဒုက္ခမြိုင်ဇလန်တွဲပေါ့နော်အခက်အခဲတွေအများကြီးကြတဲ့အနေနဲ့ကျွန်တော်တို့တနိုင်သမျှအကောင်းဆုံးဖြစ်အောင်ကြိုးစားပြီးတော့ပုံဖော်ခဲ့ပါတယ်ပုံဖော်ခဲ့တာကိုလည်းကြည့်ရှုအားပေးခဲ့ကြတဲ့ပြိသက်ကြီးပေါ့နော်ပြိသက်ကြီးကိုကျေးဇူးတင်ပါပြိသက်တွေမဟုတ်ပေါ့ဒီဇလန်တွဲလေးကိုဆီဇန်ပြီးခဲ့တဲ့ဒီ channel ကတောင်းဝန်ရှိသူတွေအားလုံးပြီးတော့ကျွန်တော်ရဲ့ရိုက်ကူးရေးအဖွဲ့သားတွေအားလုံးပါဝင်ကြတဲ့တရုတ်ဆောင်တွေအားလုံးနောက်အသိပညာရှင်ပညာရှင်တွေအားလုံးပေါ့နော်ပရိသတ်တွေအားလုံးကျေးဇူးအများကြီးတင်ပါတယ်နောက်ထပ်လည်းအခုလိုမျိုးပဲရသားတစ်ခုခုပေးနိုင်မယ့်ဇလန်တွဲတွေတင်ဆက်နိုင်အောင်လည်းအမြဲတမ်းကြိုးစားနေပါမယ်ခင်ဗျာအားလုံးကျေးဇူးတင်ပါတယ်ဟုတ်ကဲ့ဘို့တို့အကုန်လုံးရုပ်ရှင်ကဒါရိုက်အကုန်လုံးပဲပေါ့အခက်ခဲကြတဲ့ပြီးတော့အားလုံးရှားရတဲ့အချိန်လေးဖြစ်တယ်ပြီးတော့ဒါအခက်ခဲအဲ့ရနေပြန်ပြရတဲ့အချိန်မျိုးလည်းဖြစ်တဲ့အခါကျတော့ကောင်းတယ်မကောင်းဘူးဆိုတာထက်လေအားလုံးကစ조사ပေးလုပ်တဲ့အတွက်ကြောင့်မို့လို့ entertain တစ်ခုအနေနဲ့ဖြစ်တယ်ဆိုရင်လည်းဝမ်းသာပါတယ်ဟုတ်အာဘာဘိုးရဲ့ဒါပထမဦးဆုံး series လည်းဖြစ်တော့အားလုံးလည်းအခုမှသိရဆိုရင်လည်းအားပေးကြပါဦးလို့ဟုတ်ပြောချင်ပါတယ်ဟုတ်အကောင်းဆုံး조사ပါမယ်ဟုတ်အခုဒီဇလန်ကြည့်ရတဲ့အတွက်ဒါကျွန်တော်အပြင် character တော့ပြပြရှင်နေတာဖြစ်တဲ့အတွက်ဟိုကျွန်တော် changes တခုမှာဒီ makeup ကနေပြီးတော့ makeup ဒီလိမ်မီကနေရဲ့နေပြီးတော့လူစိုးကြီးဖြစ်တယောက်ဖြစ်သွားတယ်ကျွန်တော်ရဲ့ changes တခုကိုအားလုံးရောအဲ့လိုဒီဥစ္စာကျွန်တော်တယောက်ဆောင်တယောက်ဖြစ်ခြင်းအဲ့တည်းလဲကျွန်တော်လေ့လာသမျှအကုန်လုံးကိုကျေးဇူးတင်ထိုက်တဲ့သူကတော့ကျွန်တော်ဘာကြီးဥညွန်ဝင်တဲ့သူကျွန်တော်ဇေယျမြင်းဇေယျပေါ့နော်ကိုတာယူကျွန်တော်ယနေ့ပဲလမ်းကရိုးလိုက်ပါခင်ဗျာဒါကျွန်တော်ရဲ့မြင်းစရာနဲ့အတင်းစရာပေါ့နော်အဖြစ်ပါတယ်ခင်ဗျာအခုကျွန်တော်ဒီကားရရလိုက်တဲ့အတွက်သူကိုနာမည်ကြီးဖို့ထက်ပိတ်သက်သင်္ကန်းစာရပါစေလို့ကျွန်တော်ပြောလင်ပါတယ်ဟုတ်ကဲ့အခုဒုက္ခမြိုင်ဇလန်ကိုပေါ့နော်ကြည့်ရှုအားပေးကြရဲပရိသတ်တူချင်းတယောက်ချင်းစီကိုမဆာလေးကအထူးပဲကျေးဇူးတင်ပါတယ်မဆာလေးတို့ဒီကားကြီးကိုပေါ့နော်ခုနကဘလိုပြောမှာမဆာလေးတို့ဒီဒုက္ခမြိုင် team တစ်ခုလုံးပေါ့เนาะတိတ်တိတ်ချာချာနဲ့အခက်ခဲမျိုးစုံနေကြရတဲ့ကနေပြီးတော့မဆာလေးတို့အစွမ်းကုန်ကြိုးစားခဲ့ကြပါတယ်ဒါကြောင့်မလို့ပြိသက်တွေအားလုံးလည်းဒီကားလေးကိုပေါ့เนาะဟိုကြည့်ရှုရတာပေါ့เนาะအရသာတွေးလိမ့်မယ်လို့လည်းထင်ပါတယ်ဆက်လက်ပြီးတော့လည်းမဆာလေးတို့ပေါ့เนาะဒီလိုဇလန်းကောင်းလေးတွေပေါ့เนาะအများကြီးရိုက်သွားပါအောင်မယ်အားပေးကြပါအောင်လို့ပြောချင်ပါတယ်ရှင်ဟုတ်ကဲ့ပါအဲ့တော့ဒါဒီကနေ့စကားဝိုင်းမှာပါဝင်ပြီးတော့ပြောပြပေးသွားတဲ့သူအကုန်လုံးယေရှုအများကြီးတင်ပါတယ်ဟုတ်ကဲ့ပါယေရှုပါဘုရားနဲ့လာလဲပါဘုရားနဲ့အတင်းနဲ့လာလဲကျွန်တော်အားမရသေးဘူးပေါ့နော်ဟုတ်ကဲ့ပါပရိသတ်များရှင်အခုဆိုလို့ရှင်တော့ဇက်အစ်စ်ပေါ့နော်ဇက်အစ်စ်ဖြစ်တဲ့ဒါဒုက္ခမြိုင်နဲ့ပတ်သက်တဲ့အကြောင်းအရာတွေဒုက္ခမြိုင်ဆိုပေမဲ့ဒီထဲမှာတကယ်တမ်းအိမ်တော်တစ်ခုမှာဖြစ်လေးဖြစ်တာရှိတဲ့
ပြဿနာတွေအခက်အခဲတွေကိုပြည်သက်များမြင်တွေ့ပြီးတော့တချို့ကလည်းပညာရေးလဲရမယ်တချို့ကလည်းဟိုကိုယ့်အတွက်ပေါ့နော်စိတ်ဖိစီးမှုတွေလည်းပြေရောလိမ့်မယ်လို့ယုံကြည်ပါတယ်အဲ့တော့ဒီကနေ့မှာဒုက္ခမြိုင်နဲ့ပတ်သက်ပြီးတော့တင်ဆက်ပေးသွားသလိုပဲဒါအပတ်စဉ်စနေနေ့နဲ့တနင်္ဂနွေနေ့တိုင်းမှာလည်း Channel K ကနေပြီးတော့လာမယ့်မြန်မာရုပ်သံဇာတ်လမ်းတွေကိုဆောင်မြည်ကြည့်ရှုပေးကြပါအောင်လို့ပြောကြရင်းနဲ့ဒီကနေ့စီစဉ်ကနေပြီးတော့နှုတ်ဆက်လိုက်ပါတယ်ကြည့်ရှုအားပေးကြတဲ့ပြည်သက်များအားလုံးကိုကျေးဇူးအများကြီးတင်ပါတယ်ရှင်